လုပ်ငန်းရှင်တော်တော်များများဘာလို့ဒုက္ခရောက်ကြတယ်လဲဆိုရင်ပစ္စည်းရောင်းရငွေနဲ့ကုန်ချမ်းဘိုးကိုပဲတွက်ပြီးကျန်တာကိုအမျက်လို့ထင်တတ်ကြလို့ပါဒါပေမဲ့တကယ်တမ်းမှာတော့တိတ်အိတ်နေတဲ့အချိန်မှာတောင်တိတ်အိတ်ကတ်တွေကပတ်စံတွေကိုတိတ်တိတ်ဆိတ်စားသုံးနေတဲ့ silent killer တကောင်ရှိနေပါတယ်အဲ့ဒါဘာလဲဆိုတာဒီနေ့ဗီဒီယိုမှာအဖြေရှာကြည့်ရအောင်ပါကျွန်တော်ခုနကပြောတဲ့ silent killer ဆိုတာကတော့ accounting ဘာသာရပ်မှာ fixed cost ပုံသေးကုန်ကျစရိတ်လို့ခေါ်တဲ့စရိတ်ပဲဖြစ်ပါတယ်ဒီစရိတ်ဟာပစ္စည်းမရောင်းရရင်တောင်မှမဖြစ်မနေပေးနေရတဲ့အတွက်သူ့အကြောင်းကိုသေချာနားလည်ထားဖို့အရေးကြီးပါတယ်အဲ့တော့ fixed cost ဆိုတာဘာလဲပေါ့နော် fixed cost ဆိုတာဘာလဲမေးရင်တော့ကျွန်တော်တို့ရဲ့ထုတ်လုပ်မှုပမာဏအတက်အကျပေါ်မူတည်ပြီးတော့ကြောင်းလဲခြင်းမရှိတဲ့ကုန်ကျစရိတ်ကိုဆိုတာပါထုတ်လုပ်မှုပမာဏတိုးသွားသည်ပဲဖြစ်စေနည်းသွားသည်ပဲဖြစ်စေဒီ cost ပေါ်မှာပြောင်းလဲခြင်းမရှိပါဘူးဆိုလိုတာကတော့စုပေါင်းပုံသေးစရိတ် total fixed cost ပေါ့နော်သူကအမြဲတမ်းပုံသေး constant ဖြစ်နေတတ်ပါတယ်အဲ့တော့ကျွန်တော်တို့ဥပမာလေးနဲ့ကြည့်ရအောင်ပါဘယ်လို cost မျိုးတွေဒီ fixed cost လို့ပြောလဲဆိုရင်လက်တွေ့လုပ်ငန်းခွင်ကဥပဒေမှာတွေနဲ့ကြည့်ရအောင်ပထမအဆုံးကတော့ run လို့ခေါ်တဲ့ဆိုင်ငန်းငှားကပါဆိုင်ငန်းနေရာငှားရမ်းကဒီနေ့မှာပစ္စည်းမရောင်းရလဲပဲဘာလို့ရမှာလဲဆိုရင်ပေးရမှာပဲဒီလမှာပစ္စည်းမရောင်းရလဲပဲပေးရမှာပဲ production ထုတ်တဲ့လုပ်ငန်းတွေမှာဆိုရင်လဲ production ထုတ်သည်ဖြစ်စေမထုတ်သည်ဖြစ်စေပေးနေရမှာဖြစ်တဲ့အတွက်ကြောင့်မလို့ run ဆိုင်ငန်းငှားရမ်းကဒီလဲပဲ fixed cost အမျိုးအစားဖြစ်ပါတယ်နောက်တစ်ခုကကြတော့ monthly salary လို့ခေါ်တဲ့ဝန်ထမ်းလစာတွေပါရောင်းအားရှိသည်ဖြစ်စေမရှိသည်ဖြစ်စေခန့်အပ်ထားတဲ့ဝန်ထမ်းတွေကိုလစာကပုံသေး fix အနေနဲ့ပေးနေရတာပါနောက်တစ်ခုလုပ်ငန်းအတွက်ပေးရတဲ့ insurance အာမခံကြေးတွေနဲ့ straight line method နဲ့တွက်ချက်ထားတဲ့ depreciation စက်ပစ္စည်းတွေရဲ့တန်ဖိုးရောခတွေဟာတွေလည်းပဲ fixed cost တွေပါပဲအဲ့တော့ဒီပုံမှာကြည့်မယ်ဆိုရင် fixed cost ရဲ့သဘောတဘာဝကိုပို့ပြီးတော့မြင်သာပါတယ်ပစ္စည်းအရေအတွက်ဘလောက်ပဲထုတ်ပစ္စည်းအရေအတွက်ဘလောက်ပဲတိုးကျမတို့ရဲ့မြင်ရအပေါ်ကိုတက်သွားခြင်းမရှိဘဲနဲ့ဘေးတိုက်ပဲသွားတာပေါ့ဆိုလိုတာဒီဘလောက်ပဲထုတ်လုပ်တဲ့ unit တွေတိုးသွားသည်ပဲဖြစ်စေအဖြောင်တိုင်းသွားနေတယ်တက်သွားခြင်းမရှိဘူးဒါဟာပမာဏအပြောင်းလဲနဲ့ကုန်ကျစရိတ်မသက်ဆိုင်ဘူးဆိုတာကိုဖော်ပြနေတာပါဒါပေမဲ့စိတ်ဝင်စားဖို့ကောင်းတာတယူနစ်ချင်းစီအပေါ်မှာတက်ရောက်မှုပါဥပမာတင်မှာ fixed cost 10သိန်းကုန်ကျစရိတ်ရှိရဲဆိုပါစို့တင်ကအထည်100ပဲထုတ်ရင်တစ်ထည်ကို fixed cost က1000ကျတဲ့မှာဖြစ်ပြီးတော့အထည်1000ထုတ်လိုက်ရင်ကတော့တစ်ထည်ကို1000ပဲကျတဲ့မှာတော့တယ်ဒါကြောင့်ထုတ်လုပ်မှုများလေတယူနစ်ချင်းပေါ်မှာကျတဲ့တန်ဖိုးကနည်းလေပါပဲဒါကြောင့်မို့ကျွန်တော်တို့ဒီfixed cost per unit ဒီထုတ်လုပ်မှုနဲ့ပြောင်းပြန်အချိုးကျတယ်လို့ပြောပါတယ်။ဒါအောင်အနှစ်ချုပ်ရမယ်ဆိုရင်တော့ fixed cost per unit ဒီကျွန်တော်တို့ဒီထုတ်လုပ်မှုနဲ့ပေါ့နော်ပြောင်းပြန်အချိုးကျတယ်လို့မှတ်ထားလို့ရပါတယ်။နောက်ထပ်တစ်ခုသိရမှာကတော့ relevant range လို့ခေါ်တဲ့ကန့်သက်ချက်ပါလုပ်ငန်းကိုအတိုင်းအတာတစ်ခုထက်ကျော်ပြီးချဲ့ထွင်လိုက်မယ်ဆိုရင်တော့ fixed cost ကလည်းလှေကားတစ်လို့လိုက်တက်သွားနိုင်တာကိုသတိပြုရမှာဖြစ်ပါတယ်ဆိုလိုတဲ့သဘောကတော့ example လေးနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ဒီဝန်ထမ်း10ယောက်ကိုအုပ်ချုပ်ဖို့ရန်အတွက် supervisor 1ယောက်ထဲပဲလိုတယ်ဒါဆိုရင်ဝန်ထမ်း10ယောက်ကို supervisor 1ယောက်လိုတယ်ဆိုရင်ဝန်ထမ်းအယောက်20ဆိုရင် supervisor 2ယောက်လိုသွားပြီဒါဆိုရင်ဒီ supervisor ကိုပေးရတဲ့လစာဒီ10ယောက်ပဲရှိရင်1ယောက်စာပဲပေးရမှာအယောက်20ရှိရင်2ယောက်စာပေးရမှာဖြစ်တဲ့အတွက်ကြောင့် relevant range အတွင်းမှာတော့1ကနေ10အတွင်းမှာတော့ fixed cost ပုံသေးတစ်ခုအနေနဲ့ပဲရပ်တည်နေတယ်ဒါပေမဲ့10ကနေ20ရောက်သွားရင်တော့တိုးသွားတဲ့ဟာဒါပေမဲ့သူတိုးသွားတာဒီလေ fixed cost လိုက်ပြီးတော့တိုးသွားတာပါဒါကိုတော့သတိပြုရမှာဖြစ်ပါတယ်ဒီနေ့သင်ခန်းစာကိုအနှစ်ချုပ်ရရင်တော့fixed cost ဟာအခြေအနေပြောင်းလဲမှုမရှိတဲ့ပုံသေးစရိတ်ဖြစ်ပြီးသူ့ကိုအကျိုးရှိအသုံးချနိုင်မှုပစ္စည်းများများထုတ်လုပ်ရောင်းချဖို့လိုအပ်ပါတယ်။ဒါမှသာတယူနေချင်းစီပေါ်မှာကြားတဲ့စရိတ်သက်သာမှာဖြစ်ပြီးတင့်လုပ်ငန်းဘယ်တော့အရင်ချိန်မလဲဆိုတာကိုတိတိကျကျတွက်ချက်နိုင်မှာပါ။လုပ်ငန်းချဲ့ထွင်ရင် fixed cost လေးလည်းတိုးလာနိုင်တယ်ပေါ့နော်ဒီ relevant range ကိုလည်းသိထားရမှာပါ။
အခုကြည့်နေတဲ့သူတွေကိုမေးခွန်းတစ်ခုမေးချင်ပါတယ်တင်တို့လက်ရှိလုပ်ကိုင်နေတဲ့ဒါမှမဟုတ်သိထားတဲ့လုပ်ငန်းတစ်ခုမှာအကြီးဆုံး fixed cost ကဘာဖြစ်မလဲဥပမာဆိုင်ငန်းငါးကလားဒါမှမဟုတ်ရင်ဝန်ထမ်းလာစားလားဆိုတာကို comment မှာဝင်ရောက်ဆွေးနွေးပေးသွားကြပါကျွန်တော်တို့ရဲ့နောက်ဗီဒီယိုမှာတော့အခုပြောတဲ့ fixed cost တွေကိုအခြေခံပြီးအရင်းကြေအမှတ် break even point ကိုဘယ်လိုတွက်မလဲဆိုတာဆက်လက်တင်ဆက်ပေးမှာမို့ subscribe လုပ်ထားပေးဖို့မမေ့ပါနဲ့အောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်